လက်ချလို့အများခေါ်နေကြတဲ့ဘိုရွန်ဒရပေါင်းနှမျိုးကတော့ borax နဲ့ boric acid ပါ borax ကတဘာဝလျောက်မိုင်းတွင်သတ္တုတွေနဲ့ဒုဖို့ရရှိတဲ့သတ္တုဓာတ်တစ်မျိုးဖြစ်ပါတယ် sodium tetraborate decahydride လို့လည်းခေါ်ပါတယ် boric acid ကတော့ဒီ borax ကိုပြန်လည်ပြုပြင်ပြီးတော့ပိုကောင်းတဲ့တန့်စင်မှုပုံစံနဲ့ထုတ်လုပ်ထားခြင်းဖြစ်ပါတယ် hydrogen borate orthoboric acid လို့လည်းခေါ်ကြပါတယ်ဒီနေရာမှာစိုက်ပျိုးရေးလုပ်ငန်းသုံးတဲ့ရည်ရွယ်ပြီးတော့မိတ်ဆွေလုပ်ငန်းတူလုပ်ငန်းငယ်သမားများတဲ့ဘိုးတော်ထုတ်တဲ့နေရာမှာရပြန်းမြေဩဇာထုတ်တဲ့နေရာမှာအတွေ့အကြုံလေးကိုဝေမျှပေးခြင်းဖြစ်ပါတယ်တူရကီမိတ်အမေရိကန်မိတ် borax နဲ့ boric acid နှစ်မျိုးစလုံးကိုသုံးပါတယ်စီကွက်ထဲမှာတော့အလွယ်တကူဝယ်ယူရလိတော့မရှိဘူးဗျ borax နဲ့ boric acid အနေငယ်ကွာခြားတာအများကြီးကွာခြားတာအရင်ကတော့ကျွန်တော်လည်းသိမသိခဲ့ပါဘူးဗျ borax ကရေထဲမှာပြပြဝပြောဖို့ဆိုရင်ပွဲဆူနေတဲ့ရေနဲ့ဖြောဆက်မယ်ဆိုရင်မလိုချင်တဲ့ဆိုဒီယမ်ဓာတ်တွေကိုအနေထိုင်သောအောင်လုပ်ပေးရမယ်ဆိုဒီယမ်ဓာတ်တွေရှားဖို့စစ်ရမယ်ပေါ့နော် filtration အဆင့်တစ်ဆင့်လိုလာမယ်နှစ်မျိုးစလုံးကတော့ကင်တွေ့ရတာအင်မတန်အန္တရာယ်ကြီးပါတယ်boric acid ကတော့ဒီဖြော်လိုက်မယ်ရေထဲမှာအလွယ်တကူပျော်ဝင်သွားတယ် pH က acid ပြုတ်ဖြစ်သွားတဲ့အတွက်ကြောင့် 3.5 နဲ့ 6 လောက်ဖြစ်သွားပါတယ် borax ကတော့သူက pH အနည်းငယ်မြင့်ပါတယ်ရေထဲပျော်ဝင်သွားပြီဆိုတော့ pH 9 လောက်ဖြစ်သွားပါတယ်မိတ်ဆွေလုပ်ငန်းငယ်ထုတ်လို့ရသမားတွေလည်း boric acid ကဘိုရွန်ကိုပဲထုတ်ယူမလား borax ကနေပြီးတော့ဘိုရွန်ဓာတ်ကိုပဲထုတ်ယူမလားစဉ်းစားဆင်ခြင်လို့ရအောင်တင်ပြပေးလိုက်ပါတယ်ဗျအဆုံးထိကြည့်ရှုပြီးလို့ကျေးဇူးများစွာပါဗျကျွန်တော်ကတော့အပင်ဟာရတဲ့မျိုးစားမျိုးစုံကိုစဝင်စားနဲ့လိလာတင်ပြပေးနေတဲ့ကိုရောဘတ်ပါခင်ဗျာအားလုံးအဆင်ပြေကြပါစေဗျ